木扎瓦皮

မမဗုဒ္ဓသာမြင့်ဝင်ဆရာတော်ကြီးနောက်ဆုံးမှာတော်တဲ့ဩဝါဒလေးတရိယလောပုရဝါဒာမျိုးကောင်သာမျိုးကောင်သမီးတရားအင်းနဲ့မိတိကိစ္စမစိုးဝဇီကံလောကဖြစ်စေကာယကံလောကဖြစ်စေเนาะမနောကံလောကဖြစ်စေလောကသုံးမျိုးမိတိအလောက်လောက်ပရမရှိဦးစွာ နမောတတ္တဆိုတဲ့ပြင်စပရိဂမဟာနာမဂါရာဖြင့်၃ကျင်ရွတ်ဖတ်ပြီးမှကာယကံလုံကလုံပါဝစီကံလုံကလုံပါမနောကံလုံကလုံပါအဲ့ဒါတွေဟအနောက်ရှေ့ပိတ်ပင်စိတ်တမ်းမရှိလုံကိစ္စတွေအကုန်လုံးအဆင်ပြေအောင်မြင်တယ်ဆရာတော်ကြီးဒီတရားကိုမန္တလေးရှင်မင်းပဲလည်းမှာတရားဟောတော့ငါဦးဇင်တော်ကိုရင်ဘုရားတွမ်းကေတာနှစ်ပတ်36 night ခန်းလောက်ကနာလိုက်ရ နာဆောင်စာတကယ်ကြည့်တဲ့အခါကြားတော့ပါဠိတရတာဒီကအထဲမှာနမောတတ္ထဖြင့်ရှိခိုးတဲ့ပုံစံတွေခြေတော့ဇာမန်ကြီးအမြေတမ်းဖယားထံလာရှိခိုးတယ်။ပြန်ပြီးတော့မြေကြီးပုပ်ပြီးတော့ရှိခိုးတယ်။မိန်တာမကြီးတော့ရှိခိုးတယ်စာနုတော်နေဘုံတော်ကြီးရှိခိုးတယ်ပေါကရသာတိလည်းရှိခိုးခြင်းလူပညာရှိ၊နှပ်ပညာရှိ၊ဘုံတော်ပညာရှိစသဖြင့်ပုံကိုယ်တွေဟာဒီနမောတတ္ထဖြင့်ပဲရှိခိုးပြီးမှ လုံငန်းကိစ္စကိုဆောင်ရွက်ကြတဲ့ဆိုတာစပိထေမှာအကုန်လုံးအထောက်ထားတယ်တွေ့ရတယ်။ဒါကြောင့်အလုံးပရိသဥစဉ်တို့တန်တဆစပိအရှိနိုင်ပါနမောတတကိုရောအမြဲတုံးချင်ရွပိပါနော်တန်တဆသွားတော့မှာဖြစ်ပါတယ်။ဒီတော့စပိတင်တဲ့အခါမှာလေဆရာဖြစ်တဲ့ပုဂ္ဂိုလ်ကဒီလောက်ဏိဒနိတိယပေးရင်ကိုယ့်ရဲ့ကိုယ်ပိုင်အတွေ့အကြုံတော့ဒီနဲ့လျှောက်လန်းလို့ရတိုင်းတပြကိုယ်ပိုင်လျှောက်လန်းထားနိုင်ပိုကောင်းပါတယ်နော်။ဒါလည်းပဲခြေမာရထသာတာတို့လက်ညွှန်မှုတွေရှိပါတယ်။ဥပမာဆိုကြပါစို့ ပါမဘိုင်းတုန်းကဦးစင်ကရောက်ခဲ့ပြီ။ပါမန်လူသားတရားစကား3ခွန်းမှာရှေအာနန္ဒကရှေခွန်း၊မြတ်စွာဘုရားကတရား28ခွန်းပြီးရယ်။အဲ့ဒီလိုပါမန်လူသားတွေထက်တရား28ဆအမြန်လွမ်းတဲ့ရွှေနှုတ်တော်ဖြင့်မြတ်စွာဘုရားအဘိဓမ္မာကိုဝါရံ3လာဆိုရဲ့ပေါင်းဘယ်လောက်တော့90ကိုယ်စီရဲ့ပေါင်း90ကိုတရား28နဲ့မြှောက်ကြည့်လိုက်ဘယ်လောက်ထွက်မှာလဲ။အဲအဲ့ဒါကြတော့စဉ်းစားပါ။ထောင်းအဲပေါင်းတစ်ထောင်920ဟုတ်လား။ ဒီတော့မြတ်စွာဘုရားရှင်တို့နဲ့ရက်ပေါင်း90အပိဓမာခွန်တ jän ကိုဟောရရင်ဦးစင်တော်သာမန်လူသားတွေရနှုတ်ဖြင့်အဲဒီရက်ပေါင်း90ဟောထားတဲ့စာပေကိုဒီကနေ့မြန်မာစာအခရာတွေဖြင့်မှတ်တမ်းတင်ပြီးတော့ရွတ်ဖတ်မယ်ဆိုရင်ရက်ပေါင်းဘယ်လောက်ရွတ်ဖတ်မှပြီမှာလဲ။300 3520ရက်ပေါင်းဒီလောက်ရွတ်ဖတ်မှပြီမှာဟုတ်လား။လာပွေကြည့်လိုက်ဘယ်လောက်ပြရမလဲ။380နဲ့လေးလားဟုတ်လား။ရက်ပေါင်း300နဲ့ပြန်စာကြည့်လိုက်ပေါ့ဘယ်လောက်ထွက်လာမှာလဲ။ 380နဲ့လေးလတော့အဲ့ဒါကို16လနဲ့တစ်ခါပြန်စားလိုက်နှိမ့်နေဆိုဘယ်တော့မှ30နှစ်ဟုတ်လားအဲ့တော့မြတ်စွာဘုရားတာဝတိံသာမှာရက်ပေါင်း90ခေါ်သွားတဲ့အဘိဓမ္မာသေတနာကိုဒီကနေ့ပုံနှိပ်စာအုပ်ထဲသားအဆအဆံတလုံးမကြာရိုက်နှိပ်ထားတဲ့အဘိဓမ္မာသားအကောင်လုံးအဆအဆံဝိထာရနေရတဲ့သေတနာဖြည့်ကင်းပြီဆိုရင်ဥဆိုင်တို့ပါမန်လူသား၊ရွှေလုံတို့ဖြင့်အဆမဆပြိနဲ့ တောက်လျှောက်တရရပါ34နှစ်ပိုင်းလုံးဆက်ယူရမည်ဆိုရင်အလုံးရက်ပေါင်း3000 520ရက်တိတိယူဖတ်မှာပြီးပါလနဲ့ကျဲပါဆင်ရင်384လတိတိနေ့ကပြန်ဆိုရင်300နှစ်နေ့တိတိ300နှစ်နေ့တိတိအစာမစားဘဲနဲ့မအိပ်ဘဲနဲ့ဘယ်သူယူနိုင်မှာတော့ဟုတ်လားဒီလောက်ကြေဝမ်းတဲ့အမိမာကိုလူသားတွေရအဲ့ဒီရာဘုံနဲ့မရာနိုင်ဘူးဒါတွက်ပြကြရတာเนาะရှင်းပင်ကပထမပိုင်းပြောရရင်ဒုတိယပိုင်းလောက်မှာပြိတ္တတူကတော့ဥစဉ်တွဲဆက်ထားလို့ပြီးလို့ထင်တာ တို့ရှက်သေးဘူးတို့တည်တယ်ဟဲ့နောက်ဆိုဒါမျိုးတွေလာမ येणार နိနာနေတည်ရတယ်ဒါသဘောပြောတာကြဲအဲ့တော့အပိဓမာနဲ့ပတ်သက်ပြီးတော့ဘု우တ္တရဖြစ်ဖို့လေးနေနေလည်းပြောအောင်မယ်အပိဓမာ50ခြင်းဖြူစွာဓမ္မာသင်္ကณีခြင်းဒုတိယဝိပ ෙන් ခြင်းတတိယဒါတုကရာခြင်းနောက်4ကပုက္ကလပညာခြင်း၅ကကထာဝတ္ထုခြင်းနောက်တော့ ၆ကယမိတ်ကြ၇ကဘာလဲပဋ္ဌံကြဝါဒန်၃လဝါဒန်၃လထဲမှာပထမအဆုံးဓမ္မာသင်္ကတိကြံကိုမျက်စွာပြာ7နှစ်ရဟောရတယ်ဒုတိယဝိပန်ကြံကိုမျက်စွာပြာ7နှစ်ရဟောတယ်နာတခာတတိယဒါရိဂရာကြံကို6ရက်ဟောရတယ်ပြီးမှာတခါစရုံနာပုက္ကလပညာသူကို9ရက်ဟောရတယ် ပြိမာပြိ ስማ ဘာလဲကထဝရူကြံကိုရှေးရဟောရတယ်။ယမိုက်ကြံကိုတော့ရပ်ပေါင်း20ပထန်းကြံကိုတော့25ရပ်စုစုပေါင်းရပ်ပေါင်း90ပြိမာခုနှစ်ကြံကိုဟောရတယ်။အဲ့တော့ဘုရားဟောခဲ့တဲ့အဘိဓမ္မာအခြေဝန်အတိုင်းတားတွေကိုမှန်းပြီးဂျီညိုဟောအတွေ့လှမ်းပြီးတော့ပြောထားတာ။ဒီကနေ့ဥစဉ်တို့မြန်မာနိုင်ငံမှာရှိနေတဲ့သတ္တမှုစာအုပ်နဲ့စစ်နအုပ်ဒီကနေ့တီပီတဲ့စာမှုဝေမှာပြသနိုင်တဲ့စာမျက်နှာ9000ခန့်ရှိတဲ့အဘိဓမ္မာကမကျဲမကျေရှင်သာရိပုတ္တရာဟောရတဲ့အဘိဓမ္မာ ဒီလိုဆိုရင်အဘိဓမ္မာကြားညာကြားညာလဲသဘောသားကိုပြောအောင်မေနော်အဲအဘိဓမ္မာကိုဥစဉ်စာလရအောင်ခင်ဟိုစာအုပ်သင်တန်းသားသင်တန်းသူတွေရဲ့လက်ထိပ်မှာအတိအသီရရှိပြီးဖြစ်တဲ့စာအုပ်ပေါ့နော်မြန်မာနိုင်ငံကအပြေလောအစီအစဉ်ပြီးတော့ပို့ပေးလိုက်တဲ့စာမူဒီမှာစာအုပ်ဖြစ်နေပြီတိုက်မြန်တယ်ကိုနိုင်ငံလေဒါမျိုးမြဲမြဲဆန်းဆန်းလောက်ပေးနိုင်တဲ့ဖွယ်ရှိဘလောက်ောက်မှာတော့ ဓမ္မတုံးလို့အဖွဲမြန်မာနိုင်ငံရောက်လာပြီးဆိုရင်ဦးစဉ့်ရသားတယ်ပြီလို့ခင်ဗျတို့ခီးတွင်ချည်လိမ့်မယ်လို့ထင်တယ်။ဟုတ်လား။ကြောင်းတော့တစ်ဆက်တည်းပြောလိုက်ရအောင်ပဲနော်။ဦးစဉ့်ကပန်ကအဖွဲစီထိပ်မှလောက်ဖို့အရှင်းမရပါဘူး။ပညာရေးကဏ္ဍနဲ့ဆိုရင်တော့ကပ္ပိုင်းနဲ့ဆက်ဆက်မှုတောက်လျှောက်ရှိတယ်။1986ခုကပဲစပြီးတော့2000ပြည့်နှစ်အဲ66ခုကပဲ2000ပြည့်နှစ်15နိုင်တိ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 တဲ့ပါလီမန်မှာအပိတံကြမ်းကြီးကိုဦးစဉ့်တို့ရေးလိုက်တာ။ အဲတော့တိပိတကပါဠိမြာမှာအပိဓာန်ကြီးကိုရေးတဲ့အခါမှာအခုလိုတိုးတဲ့တဲ့ခိတ်လေးမဟုတ်ဘူးကိုယ်နိုင်ငံကိုယ်စိမ့်တွေကိုအလုံးသိကြတဲ့အတိုင်းပဲအပိဓာန်ကြီးကိုစัท္တသင်္ခါရနဲ့ဖြွားဖဲ့တော့အနေနဲ့ရေးဖို့ဆိုပြီးတော့ဘောရုံကနိုင်ငံတော်ကောင်စီဝင်ဒဂိုင်းဦးလာမောင်တို့စัท္တသင်္ခါရဒုတိယချိန်မှာဩဂရတက်ပြလာတယ်မစွန့်ဆရာကြီးပဲ၆၆ပြီတော့ဒီအပိဓာန်ကြီးကိုငားနှိမ့်တဲ့အပိရေးမယ်ဆိုပြီးတော့တိပိတကပါဠိမြာမှာအပိဓာန်ကြီးကိုရေးဖို့ဆိုပြီးတော့ မြန်မာနိုင်ငံမှာအခွေခွေလေးရတယ်တကြကြတိယာပြီးဝန္သားအောင်တဲ့ပုံကိုယ်ဒီကိုအဓိကထားပြီးဖွေးလိုက်တယ်အခွေကငါးခွေဖွေးပြီးတော့ရေးတယ်။မြန်မြန်ပြီးဖို့ငါးနှစ်နဲ့ပြီးဖို့တည်းပခောက်ကတခွေမာလေးပါမဆုံးရင်တခွေဝိသုဒ္ဓေါကဖွေးဖြာကြီးတခွေရံကကပ္ပိုင်းတထာနာတခွေတယ်စုစုပေါင်းတနင်ငံလုံးအပြည့်ရရှင်ငါးခွေခွေပြီးတော့ငါးနှစ်နဲ့အပြီးရမယ်ဆိုတယ်အပြီးတာရည်ဟာဥစဉ်တော့2500ပြီဥစဉ်ကဆက်ရတဲ့တနင်ငံပြီးသာနာ2500ပြီတဲ့နေ့မှာဥစဉ်မွေးလာတာနော်သာနာ900နေမှာ addition လောက်ကမစပြီးတော့ရေးလာတဲ့အပိတံနှိပ်ပေါင်း50ရေးရတယ်မူလသတ်မှတ်ခဲ့တာဘယ်လောက်တောင်း9နိုင်နဲ့ပြီလိမြလိုထိုင်ခဲ့တာတကယ်ပြီတံရေးတော့ဥစဉ်တော့မမွေးမွေးခါစားလောက်ကရေးတာဥစဉ်ကိုတိုင်းကဘယ်လောက်ဝင်လိုက်တော့19နိုင်ဝင်ပြီးတော့ရေးရတဲ့အဆင့်နော်တကြသိအောင်ပြီးတော့ဥစဉ်နဲ့ဝင်ရေးတာ19နိုင်ဝင်ရေးရတယ်စုစုပေါင်းနှိပ်ပေါင်း50လောက်ရေးရတယ်နော်အပိတံကြီးငကိုတော့မြဲမြပြီမတင်အဲ့ဒါလေးဘာကြောင်လဲဆိုလို့ရှိရဲဒီခနေ့က ပိဋကသုံးပုံပုတ်တခုကို베နေရမှာ베ចាំမှာပါဆိုင်အကအသားလေးကွန်ပျူတာခောက်မေးလိုက်လို့ရှင်ရကျမ်းတွေအ송ထွက်လာတယ်ဦးဇင်းတို့ရေးခဲ့တာကအဲ့ဒီအဆိုင်မျိုးမဟုတ်ဘူးတောဥပိတ္တပုံရှားတယ်ဥမ္မာဗုဒ္ဓဆိုတဲ့ပါဠိသက္ကလုံတခုကိုအပိဓာန်မှာပြည့်ပြည့်စုံစုံရေးရှင်းတော့ပါဠိတို့ကဆက်တာသင်္ကရအုပ်ရ၄၀ရှိတယ်အထာရာက၅၀တောက်ပါဠိလိုရေးထားတဲ့စာအုပ်တွေကြီးပါပဲဒီရာကကျမ်းပေါင်း၄၀လောက်ရှိတယ်နော်စုစုပေါင်း၁၂၀တော့ကျမ်းချေပါဗုဒ္ဓဆိုတဲ့သက္ကလုံတခုကိုအသေးစိတ်ပြန်နိုင်ဖို့အတွက် ကျမ်းပေါင်းဘယ်လောက်ချရအောင်120အုံလားဒီကနေ့ခက်ချအဲ့လိုမကွန်ပျူတာထဲမှာတစ်ချက်လေးအဲဒီဗောက်တာခေါက်လိုက်ရင်လည်းကျမ်းပေါင်းဘယ်လောက်ဆိုအကုန်အပြည့်ထွက်လာတယ်အဲ့တော့ဟိုတရှင်ကဒီဇာလုံးတစ်လုံးကိုအပိဓာန်ပြည့်ပြည့်စုံရေးဖို့အတွက်ကျမ်းပေါင်း120နဲ့ရှင်းဖို့ပြီးတော့ဒီကတုပ်ပြီးတော့ဆွေးထုတ်နေရတာဒီကနေ့တမိနဲ့အတွက်မှပြီးနိုင်တဲ့အရာသေးဒီဘောတော့ကတရေရေတော့မပြီးဘူးအဲ့လိုအချိန်တွေကြာညောင်းခေတယ်အဲ့ဒီလိုပဲဟောရှင်က ဒီလိုပဲတွတ်တယ်တဲ့ပညာရည်တွေကိုအသိဥ်ပြုခွင့်ရမယ်ဆိုရင်ဘုန်းကြီးတွေဒီလောက်လေးမျက်မျက်မလိုပါဘူးကျဉ်းကျဉ်းလေးနဲ့အရှင်တိုလိုနဲ့ပြီးနိုင်တယ်နော်ဒီကပြေပါ့မအလုံးလုံးနေတဲ့ပုဂ္ဂိုလ်နိုင်ငံမှာအမျိုးဘာသာသာသနာအတွက်ငါတို့တက်ကြွထတဲ့ပညာနဲ့ဘာတွေများပံ့ပိုးကောင်းပါလဲဆိုတာကိုခုနောက်ထပ်မှာနှလုံးသားနဲ့ထိထပ်ဖို့အတွက်ကြိုးတန်ပြောကြရတာဦးဇင်တို့ကတကယ်အပင်ပန်းခဲပါတယ်နော်ကြဲအဲ့တော့အပြီးဒီမှာသင်ဖို့ကိစ္စကိုရေရှည်လေးရှိကပြောခဲ့ပြီဒီသဟာရတီကဥပမပြထားတာလေးနိနေသတိပေးရှင်တယ် ये नैणिदे ပုဂ္ဂိုလ်တရားကိုဒုက္ခရောက်နေပို့ကိုကကေတရှင်ကိုကမှရေကုမတက်ရင်ဘီလုံမှပါလဲသူကကေဖို့ဆိုတာမဖြစ်နိုင်တလို့ပဲတဲ့မိဘဖြစ်တဲ့ပုဂ္ဂိုလ်ကိုလေခြေွမ်းသောဂျေစုဆိုက်ရှင်နေဖြစ်ဂျေစုဆိုက်ရှင်ကိုရေနှလုံးသားထဲမှာအဘိဓမ္မာအတိရှိနေမှာခြေွမ်းသောဂျေစုဆိုက်ရှင်နေဖြစ်ဂျေစုဆိုင်နေမှာဖြစ်သည့်အတွက်ကြောင့်မိဘကိုတကယ်ကေတရှင်ခြေွမ်းသောဂျေစုဆိုက်ရှင်ဂျေစုဆိုက်ရှင်နှလုံးသားထဲမှာအဘိဓမ္မာအတိအဘိဓမ္မာအတွေ့အခေါ်ရအောင် ကျ ོས་ သာပြစ်တော့မယူကြပါအ డిగా ဒါပဲပြောရှင်းပါလေကဲဦးဇင်းတို့စရအောင်စရအောင်ဆိုရင်စာမျက်နှာဘယ်လောက်နာစာမှာเนาะရှေ့မှာဟောစာထည့်ထားသေးတယ်ဘာလဲပါဠိဖန်ကြီးเนาะစာလုံးဆိုင်ဖန်ကြီးလင်ကအ డిగా စပြီးတော့နေနေပြောမယ်လူတွေကပါဠိဖတ်ဖို့ကိုတိုက်ကြောက်တယ်အခုပါဠိတို့အုပ်ရ20ပါဠိတာရာဒီကအုပ်120လောက်ရှိတယ်ပါဠိဆိုလူတွေကကြောက်နေတယ် ဘာမှမကြဘူးမြန်မာစာဖတ်တတ်တဲ့ပုံကိုတိုင်းဟာပါဠိစာပြတ်တတ်ဖို့အတွက်လင်္ကာလေး၅ပိတ်လောက်ကျက်ထားလိုက်အကုန်လုံးပြီးတယ်အဲ့ဒါတွေဦးစိုင်းတို့ငွေတုံးကလေဒါနဲ့ပဲသင်ကြရသည်တို့ကြောင့်ဒီလင်္ကာလေးကတော့ဒီထည့်မှာရပြီတဲ့ပုံကိုတဝက်လောက်ပါရှင်းပါမယ်ဖို့ဟုတ်လားမပါရှင်းလည်းမပါဘူးမေးကြည့်ပါပဲတည်မှာမမေးပါဘူးကျေးရပါတယ်စာလုံးဆိုင်ဖတ်နေတယ်ငါအလုံးပဲနှစ်ပိတ်ပါလား ငါးใบပဲပါတယ်အဲ့ဒီငါးใบကိုကြာကြာนานာလည်လာတော့မြန်မာ산အခက်ကဖတ်တဲ့ပုံကိုတိုင်းဒီပါဠိတော်အုပ်120ပြီးတော့၄ထုတ်ချင်တာထုတ်ခဲ့ဖတ်ကုတ်ဖတ်တတ်ရမယ်နော်အဲ့တော့ဒီလည်းငါးใบကတော့ရအောင်ကျက်ကိုကျက်ထားရမယ် gain ရေးပြီးသားစာလုံးပဲအက္ကလုံးကြီးတို့တပည့်ရှင်ဖိုက်ချစမှာနှလုံးစဲ့မှာ ဇာဘီတင်တဲ့အခါပထမမြန်မာဇာရင်တင်လိုက်တယ်မြန်မာဇာဖိုက်တတ်တဲ့နတ်တော်ရယ်နဲ့ပါဠိဇာကိုမကန်ပြီးဒီလ enga ၅ဘိုက်ကိုကျဲရတယ်ကျဲပြီးတော့ဖတ်ပုံဖိုင်းนี่ကျေးပြီးတော့ပြီးတော့ထဲကဇာကိုဆရာတော်ဆွေးတော်ဆွေ့တော်ကန်ကန်ဖတ်ကြတော့မယ်တော့တာပြီးပြီဟုတ်လားအဲ့တော့အဲ့ဒီလ enga ၅ဘိုက်ကိုအတိတ်ပြရှင်းလဲရှာအောင်မရသေးပါဘူးပထမနံပါတ်၁နှလုံးစက်မှာအထက်သားပတ်ပါမြေအကံပါဠိဇာပေမှာအခရာနှလုံးစက်တွဲပြီးဆိုရယ် အဲ့ဒီအပေါ်ကရှင့်နေတဲ့အခရာကိုအပတ်အခရာအင်းလေးယူပြီးတော့ဖတ်ရတယ်ပြီးမှအဲ့ဒီအပတ်အခရာကိုနောက်ကအပန်းပုတ်တော့မလိပ်ပေးနဲ့ရှင့်အခရာနဲ့ပဲတွေးပြီးတော့ဖတ်လိုက်ပါဥပမာပြရတာသမန္တာနောက်ကဗာနဲ့ပါဆင်တာနှငိင်းနဲ့တောင်းအောင်ဘူဆင်တာဒီအတွဲကြောင့်အပေါ်ကရှင့်နေတဲ့နှငိင်းအခရာကိုဘာလုံးပါတော့အတတ်သင်ထွက်လိုက်ဒီဆိုမနသားဆိုဘာဖြစ်တော့မှာနော် မတရားဖတ်တဲ့ခါမှာပမန္တာလို့ဖတ်လေကျန်တဲ့ပါဠိတွေလည်းဒီတိုင်းပဲသွားမယ်ဒါပြင်နှလုံးစੈਂနိုင်လာဆိုတော့မဟုတ်ဘူးเนาะဒီပထမဆုံးအခရာနဲ့ဒီတိုင်းပဲရေမုံရသဘောအပြင်နှလုံးစင်းမှာအထက်သားတပ္ပာမီးအေက္ကပမန္တာဥပမာပြထားတယ်စဉ်ထတာကနငေတန်းအောင်ခုစဉ်ထတဲ့တွေ့ကြောင်နငေကိုအခရာအပံနဲ့ပြပြသာသာမထွက်ပြင်းနဲ့မအခရာသူ့ရေရှင်းမှာရှိနေတယ်မရအပံနေနဲ့မနာတာမန်းဆိုတော့ဘယ်မှာလဲ သမန္တာနောက်တကစက်ကွာလီသူဒီတည်းမှာအခရာနှလုံးဆိုင်ဘုသူတို့ကာကြီးအခရာနှလုံးခြေကအခရာကိုစာလုံးအခရာနဲ့တွေးပြီးတော့စာလုံးကပတ်ဆက်ဆိုတော့စက်ကွာလီသူဒါဆိုပြီးသွားပြီဒီတိုင်းပြန်သွားမှာနောက်တကတ္တမန်ပါးအခရာနောက်မှာဒါတွင်လည်းတာဝရှိစင်တာတဲ့ပြီးမှနောက်ကပါလဲမယခရာနှလုံး ခြေကမယဲ့ခရာကိုဖိုက်တဲ့အခါမှာနောက်ကအခရာနှလုံးရှိပြီးအတွဲကြောင့်သကိုအပေါ်ကအခရာရှိတဲ့ဒါတွေကိုကြိပ်ပြီးတော့သဒါတွေတိုက်ရဲပါလေ။သပြီးမှတခါတအောက်ကတအုပ်ရှိအခရာကြာတော့ဒီတိုင်းမထွက်ပါနဲ့အောင်တဲ့နောက်မှဒါကမယဲ့ခရာနှလုံးစင်တဲ့ဒီအတွဲကြောင့်အထက်ကရှိနေတဲ့မယဲ့ခရာကိုအပတ်တင်လိုက်တအုပ်ရှိမသဒံဒီလိုဖြစ်တဲ့ပြီးမှနောက်ကအခရာကိုသိသိတဲ့မှတ်ထားလိုက်ဒီတော့အခရာနှလုံးရှိတဲ့ရှိတိုင်းရှေးဆုံးအခရာ ရဲ့အဲနောက်အခရာနှလုံးတစ်ထိမှာအထက်ဆုံးအခရာသည်ရှင်းဆုံးအခရာရဲ့အပတ်မှယူပြီးတော့ထွက်ပါတယ်။ဒါကြောင့်ပမန္တာဘောနာဂေတတာမဘူမှာနာဂေအပတ်တင်လိုက်။တာဂတအတိုင်းမြေ။သကဝါလေသူကာယအခရာနှလုံးရှိရင်အထက်ကကာယီအခရာကိုအပတ်တင်လိစာကတဆက်။ပတ္တမံနောက်မှာနှလုံးဆက်နှစ်ခုပါပြီးပါဒီအတွဲကြောင်းအပရဲ့နောက်မှာဓာတွေနဲ့တာအုပ်ရှိဆိုရင်ဘယ်သူကတိုက်တင်မှာတော့ဓာတွေကိုတိုက်တင်လိုက်။တာအုပ်ရှိနောက်မှာမိုက်ခရာနှလုံးပါရင်အထက်ကမိုက်ခရာကို ပတ်တန်လိုက်ဒီတော့ဗါလဲပတ်တန်မှာနေရာတိုင်းမှာဒီနဲ့ဖတ်သွားမယ်တရားကိုယဉ်လေးလာထားလိုက်ပြီးမှတခါဒုတိယစောင့်ပုတ်နိယံလေးကလင်္ကာလေးကသဝေလေးထိုးတတ်ပါမျိုးဖာယောစသတ်တာသဝေထိုးလေးပါတယ်နောက်မှလေတတ်တတ်ပါပြီဟဲ့ဆိုလို့ရှိရင်သဝေတို့တတ်တတ်ကိုဗာမန်နဲ့အသူထွက်ရမှာလဲစင်ပါလဲစသတ်တိုင်းနဲ့အသူထွက်လိုက်ပါတဲ့အင်းကဲအဲ့တော့အောက်မှာကြာကြည့်မေတ္တာမေတ္တာမအခရာ နဲ့ပါနဲ့တွေ့တာတော့ဝေထိုးနဲ့တွေ့ထိုင်တယ်။နောက်မှတောင်းအောင်နှလုံးပါတီတွေ့ကြအောင်။ရှင်းမှာမိုက်ခရာရှင်းမှာသဝေထိုးနောက်မှတောင်းအောင်နှလုံးဆိုင်ထာတီတွေ့ကြအောင်။သဝေထိုးတတ်ပတ်ကိုပါအပိုင်းနဲ့ထွက်ရမှာလား။စသတ်ပန်နဲ့သူထွက်လိုက်ပါဒါဆိုလွေသွားပြီနော်။အဲ့ဒါကိုသဝေလေးထိုးတတ်ပန်မျိုးဖာယုစသတ်တာဟောမေတ္တာကိုဘယ်လိုဖ ాయ ရမှာမသိဘူးဆိုလွေလေးလေးပဲ။အမစသတ်မေ။ဒါကြောင့်တော့ကပါတဲ့ ठी မှာပါတဲ့အတိုင်းပဲမေတ္တာ ဝေဓောမတ္တတကိုပါတိုင်းတဲ့သူအတွက်မှာတော့မာသတာမင်းနေဖိုက်ပါဒါကြောင့်မေတ္တာနာထကပါလေခိတ္တရာတခိတ္တရာလိုရရပဲ့လက်ပိုင်းလည်းမဖိုက်နဲ့ပါဠိမှာဖိုက်တဲ့အခါမှာယနဲ့ရသည်အမတံမှအတိပိပြောင်းလို့တယ်မြန်မာစာအခရာမှာကတော့ယနဲ့ရာကတော့ဘာမှပြောင်းလို့မရှိဘူးရခိုင်နေကြတဲ့အခါမှာယနဲ့ရာကအထူးပြောစရာမလိုဘူးเนาะ꿰ပြရတယ်တောထဲမှာရှိတဲ့ကြာပါနဲ့ရည်တော့ရပဲ့နဲ့ရည်တဲ့ကြာ ทีละบ่นาฆาจ่าราจ่าราခါယာရင်နဲ့ချီတီတို့ညံပါလဲကရငငါပြောတာကြဲလားကရပါလိဒါမျိုးပေါ့เนาะယာယီတန်နဲ့ယနဲ့ရယပည့်အပန်းယောယေးရာယောယေးရာလေအမှန်အပန်းကားလေအမှန်ရခိုင်မန်ကအဲ့ဒီလိုယာနဲ့ရအဲ့တော့ယာနဲ့ရကိုကိုယ်အောင်မဖိုက်တဲ့ခါပါဠိစာပေမှာတိုက်ရုပ်စိုးတယ်ဥပမာဥစဉ်တဲ့ဗုဒ္ဓဘာသာတရားရှိဖို့တူတယ်တရဏဂုံဘယ်နှပါဘုံပါဗုဒ္ဓံပရဏံကေသံ တမပရဏကိစ္စအမင်္ဂပရဏကိစ္စ။ဒုတိယပိုင်းမှာပုံခုလုံးမှာပရဏန်ဆက်ပုတ်ပါလရဏရပဲလေလားရောက်လားရောက်အဲ့ဒါကိုကိုပင်ကိုယ်ထွဲ့နေကြဗမာဗန်နဲ့ထွဲ့မှာဆိုရင်ပါဠိဗန်နဲ့မထွဲ့ရင်ဗုဒ္ဓံပြယနာကိစ္စမီဓမ္မပြယနာကိစ္စမီဆိုရနဲ့ရအမှန်ပြုံးသွားသည်နဲ့တပြင်းနဲ့ပါဠိစာပေမှာအတိုက်ပြေပြလို့ကြောင်းတော့လေစင်ပရဏဆိုရင်ကိုယ်ကိုရအာထယမိကိုယ်ရာလို့အတိုက်ပြေရတယ် ရာဂမိုင်းနဲ့မှတ်ရပြန်တယ်ရပဲ့လေတိုင်းသယနာအစအိအာလို့ထွက်တယ်အိအာနေရအဲ့တော့အတ္တေပြန်ကြည့်လေဗုဒ္ဓမြတ်စွာဘုရားကတရဏရာဂဗာနေဆိုင်ကို گویا အာထာယမှုကိုယဟူ၍ကိစ္စအမီစိတ်ကပ်ပါပြီးသိမှတ်ပါဤရပဲ့လေတိုင်းနဲ့ဗုဒ္ဓမြတ်စွာဘုရားကသယနာအိအာဟူ၍ကိစ္စအမီသိမှတ်ပါစိတ်ကပ်ပါဆိုဘယ်အတ္တေကအမှန်အယုတ်ဆိုသွားတာဒါမှဘုရားဟောတာဘုရားတရားတော်ကိုလေသယနာတပည့်တော်ရအိအာဟူ၍ဘယ်ကောက်တော့မှာလား ပိုင်းကမြတ်စွာဘုရားတပည့်တန်ခါတွေဆိုလေသေနာအဲရဟုရယ်ဆိုဘေးဟုတ်တယ်မှာအတိတ်ပြမှန်တယ်ဘာကြောင့်ပါဠိစာပေမှာရပမဲ့တဲ့နဲ့ရကောမှအမှန်မကွဲတည်နဲ့တပြိုင်နဲ့အတိတ်ပြတည်ဘာလဲကြောင်းကြောင်ကြီးဖြစ်သွားတာလေအများကြီးပဲเนาะဒါကြောင့်ဒီရကောမှနေကိုပြီပြတတ်တယ်ကြည့်ခိတရားလို့မှတ်တယ်ခိတရာဟုတ်လားပௌနာပရဏာเนาะရကောမှကိုလက်ချင်ရတယ်ဟုတ်လားဝရောဝရညူရာဒောဝရာဟာရောရဟုမှလားဘေဘာပါတော့ အဲ့နအရာကိုပါဠိတံပိပိသသမဖိုက်တဲ့ကဘဝရောဝရင်ယူရောရတော့ရောရဟယောဆိုပိုးဆိုးသွားတဲ့အတိတ်ကအလုံးဒုက္ခရောက်တယ်အဲ့ဒါပါဠိဖိုက်တာတွေအထုပတိထားပါနော်ပါဠိဘာသာကိုပြောနေတဲ့မြန်မာတွေကပါဠိတံပိပိသသနဲ့ဆိုသူတို့နားလေတယ်ပါဠိတံပိပိသသမထွက်ဘူးဆိုရင်သူတို့နားမလဲဘူးတရားဖိုက်တဲ့အခါမှာပါဠိပါဠိနဲ့တူအောင်ဖိုက်ခြင်းပြန်ဒီတရားတွေကိုနားဖို့တော့မြန်မာတွေက

ပါဠိစာပေထဲမှာရှစ်အခရာမှာတဝေထုပါမင်းနောက်ကတောင်းအမှုအပ္ပာဘီဟဲ့ဆိုလို့ရှိရင်တဝေထုတတ်တတ်ကိုပါအခရာအပိုင်နဲ့ထွဲ့มาတော့စာလုံးအပိုင်နဲ့ဒီထွဲ့ပါဒါလောက်ဆရာပါဘီနောက်တစ်ခါသုံးပါနိယာတဝေလေးထုနပ္ပံမြို့ဖတ်ရောငါတတ်တန်းဟောတဝေလေးထုနပ္ပံမြို့တယ်တဝေထုတာပိုက်ကိုစပ္ပံနဲ့အတူဖတ်မြေဆိုလို့ရှိရင်တဝေထု နတ်ဘတ်ကိုဘာသင်နဲ့သူဖ ాయ ရမှာလဲပြောတာငါသတ်သင်ထွက်ပြီးဖတ်ပါဒါဆိုလွေသွားပြီးမောရတော့ပြိုက်ကြမှာပူရင်တံဘောရီနံပါတ်ရီဟာလေအဲဒီမှာကြည့်ရေသဝေထို့ပါနေတယ်နောက်ကနာငင်နဲ့တောင်းဝကူပါတယ်သဝေထို့နတ်ဘတ်ကိုဘာသင်နဲ့သူဖွဲမှာတော့ငါသတ်သင်နဲ့ထွဲနောက်ကရေးပြီးရှင်းသွားပြီမလားဒါကြောင်ဘလို့ထဲမှာနော်ပူရင်တံရရယ်နော်ဟောနောက်တခါ ဗာမေနတုတလုံးဆိုရင်ဂျေမိမေယကတဝေထုဧတရနောက်ကနတုဆိုတော့ဘောကအလုံးကဗာလေနကိုအတိုက်တယ်တဝေထုနပတ်ဆိုရင်ဘယ်လိုသာထွက်ရမှာငါတန်းတယ်ဒါကြောင့်ပမေတုဒီလိုဖတ်ပါနောက်တစ်ခါယတ ानु ဘဝတောယခာနေဝတပင်တိဟုတ်လားတပင်တိတပင်တိမှာကြည့် တဝေထောနာမနာတ္တပါတိတို့ကြောင့်ဘုလိုဖမ်းမှာတော့ဒသတင်တီဒီတော့အဲ့ဒီတဝေ мян ပြောမယ်တဝေထောတပတ်ကိုဘာပိုက်မှာတော့သာသတ္တန်တဝေထောနာတတ်ကိုဘာသတ္တန်မှာတော့ငါသတ္တန်ပါဠိချင်းမှာထုခြားတာတိုက်မြဲမြဲရှိဒီစာလုံးတွေကဒုက္ခပေးနေတာဒီနိညာ၅ပေါက်နဲ့စပေါင်း၅ပေါက်ကိုသိထားရုံနဲ့ပါဠိတအုပ်လေ120မြန်မာနိုင်ငံစာတတ်ကပိုင်းသေးတော့ဖတ်လိုက်မဖတ်တတ်ဘူးဆိုတာမရှိရဘူးနော်နောက်တက်ဆက်သွားပါနမလေးတဝေရေရှာ ตัญงมกเามจาวาสิตาตัวเยียชาัญงมกเมาจาวาสิตาตัวเยียชวาสิมาช่วยิดพับบ่จีขดธนาแมงลาตัวยาบเนะยามมงลัดวาระดายซสงนีตุตัดีวกะขานาจีตัวเวียทุัตลาบีตัวเยี่ยทุจัดตาสุดเปัว တတိယမှာတပတ်ကတော့ဘာမှပြောစရာမလိုဘူးပါဠိစာပေထဲမှာเนาะဒီနောက်ကအတတ်ပါရင်ရှေ့မှာပွေတို့ရေးချပါဘီဆိုရင်အဲ့ဒါဘာအတန်နဲ့ထွက်ရနော်ဝါဆွေတန်နဲ့ထွက်နော်ဝါဆွေတန်နဲ့ထွက်နောက်ကအတတ်မပါဘူးဆိုဆိုကိစ္စမရှိဘူးအပတ်မပါဘူးဆိုဩဒရာနဲ့ထွက်ရတယ်အတတ်ပါပြီးဆိုရင်ဝါဆွေတန်နဲ့ထွက်ရတယ်ဟုတ်လားဟိုပွေတို့တအေးချဆိုပေါ်ဘယ်ထဲမှာနောက်ကတပတ်ပါလာတီနေတပြင်နဲ့ အဲ့ဒီတော့လုံးမထွက်တော့ဘင်းနဲ့အဲ့ဒါဒီဘယက်ခရာပြောင်းတော့ဝါဆွေးတန်တော့အဲ့ဒီပြောင်းရတယ်အဲ့ဒါပေပါဠိပဲတွွေတွွေအဲ့ဒါသတိဌပပြန်ပြီးတော့ပြောပါမယ်သဝေထောတပတ်ကိုဗာမန်နဲ့အတူထွက်မှာတော့စာတတန်နဲ့အတူထွက်သဝေထောနတ်တ်ကိုငါတတန်နဲ့အတူထွက်သဝေထောရေချနောက်ကအတပ်ပါရင်ဝါဆွေးတန်နဲ့အတူထွက်ဒါကြောင့်ပုတ်ဌာနကြိဘယ်လိုလုံးမှာတော့ပေါ့ ပဝေတော့ရေးရှာကိုဘေသောပြောင်းလိုက်မှာတော့ဝ ਾਇ က္ခရာတော့ပြောင်းလိုက်နော်ဝ ਾਇ က္ခရာတော့ပြောင်းလိုက်ဘယ်လိုဖြစ်သွားမှာလဲသွဋ္ဌာနာဒီလိုပြောင်းသွားတာဒါပေမဲ့ပါဠိတွေတော့ဘာမှများများစားစားလည်းမရှိဘူးနောက်တစ်ပိုက်ပဲကြံလို့တာနော်ရပြီလားအဲသွဋ္ဌာနာနောက်ပုံစံတစ်ခုပါပြတာကွန်တဉ္ဏဆိုရဲပါနော်ကွန်တဉ္ဏအဲဒီမှာသိထားကြည့်ပဝေတော့ကာယရေးရှာဟောတော့ကာယက္ခရာပြောင်းလိုက်ပဝေတော့ရေးရှာပဲ တော့တော့ဒီသဝေတော့ရေးချကိုကောလို့ဖတ်ရမှာလားဆိုဖတ်ရပေါ့နောက်မှာ나ကြီးနဲ့ပါလေတာရံ गांव ဆင်ထားတယ်နော်နောက်မှာပါလေ나ကြီးနဲ့တာရံ गांव ဆင်ထားတယ်နောက်မှာณအပတ်တန်ပါဠိအတွင်းရှင်းမှာကာကြီးမိယသဝေတော့ရေးရှာဆိုတဲ့အောဒရာကိုပါဠိနဲ့ထွက်မှာနော်ဝါဆေတန်နဲ့ထွက်ဒီတော့ကာကြီးဝါဆေ나ကြီးတာရံဘာဖြစ်သမလားကောအဲတေညဆိုတဲ့ပုဂ္ဂိုလ်ကဒီမှာကြည့်ညပါဠိစာပေထဲမှာဒီညဆိုတဲ့အခရာကို နေလဗီောမဲ့ညာအခရာ ਨੇ စရင်ညာတလုံးတည်းလို့ပါမှာနော်ရှင်းမှာအခရာမရှိဘူးဆိုတော့ရှိရင်ညာတလုံးတည်းပဲပါမှာရှင်းမှာအခရာတလုံးလုံးပါပြီးရဲ့ဆိုအဲ့ဒီညာအကြည့်နဲ့ရေညာဒီပါလဲနှလုံးထိုက်ထတဲ့လို့ဖတ်ရတယ်မမှီလားဘာလဲညာအခရာနှလုံးထိုက်ထတဲ့လို့ဒီတဲ့ဖတ်လိုက်နှလုံးထိုက်ထတဲ့ရှိရင်အဲ့ဒီညာအခရာကိုတွဲဘောလို့ခေါ်တယ်ပါဠိလိုနော်တွဲဘော အဲ့ဒါတလုံးလေးမဟုတ်ဘူးဒါကြောင့်ဒီမှာအခုဒီနေ့ရန်ရည်ပြောလိုက်မယ်ကွန်တဉ္စကာယကရမိယသဝေတို့ရေရှာသည်နောက်မှနာယီတန်ရုပ်ရှိသည်တို့ကြောင်ပါလဲကွန်တဉ္စဒီလိုဖတ်နောက်မှဝန္တုခဏခါတွေ့တယ်ဟောသဝေတို့ဟာရေရှာဟောဒီလိုထွက်တယ်သူတလုံးလေးဆိုရင်နောက်မှနာငိနေတောင်းအောင်ပလာတယ်နအသက်ပါလာသည်တို့ကြောင်ဟာယီဟီယသဝေတို့ရေရှာကိုဘာသာပြန်ထွက်မှာတော့ဝမှထွက်လဲ tilde as ha wasui na ta ba phet ta ma no oh da bi shi da ba ma ma khet do ta chang tawei ro yin cha ko pali ta ma ro a a i i u u e o be tara thi twin ya ra no o tara thi twin to to nao ma at pa yin ai di o ko o ta ne ma thwa ya pe ne ba ya khra man ne thwa ya no wasui ekra man ne thwa ba bi bi nao da kha nga na ban ni ya so ji san ma ha tho wasui ya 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 pe twi lin yin ga နဝတဝကြပzeအအသ yu maအလက နေသ့်ပြုးခစလသေားန်သိမမ Haထအမအလပြလ် ပာထတမသလမနခ nahaု ma ma na naha အပနငအက haထo သလသုးတ။ ပြမာတ္တကာဘာလဲဝါဆွေဟုတ်လားအာထိုးဝါဆွေဟွଁကဲအဲ့ဒီမှာဆောင်းဘုတ်အတိုင်းဥဇိဏပုံစံထုတ်ရတာအစိမ့်ကြာဘူးပုံစံထုတ်ရတာကဝါဆွေရဲ့ပုံစံကိုအောက်မှာပြထားတယ်ဘာလို့ကတ်တွားတွေ့တယ်နော်ဟွଁကတ်တွားတောင်းအောင်ဘူးဝါဆွေတတ်တွားတောင်းအောင်ဘူးဝါဆွေပတ်တွား တောင်းပန်ဘူးဝါစိဝတ်တော့တောင်းပန်ဘူးဝါစိကဲအဲ့ဒါလေးတစ်ခုမှတ်လိုက်ပုံစံရင်ပြောမယ့်ပြီးမှတည်းပြပြန်ရှင်းမယ်နောက်တကဟာထိုးဝါစိပြီးတော့ပါလာမှာရရိုက်ရရိုက်ကြတဲ့ခံမှာရရိုက်လို့ဟိုဗမာစံနဲ့ရပက်လက်ပိုင်းနဲ့ပဲထွက်တာရခိုင်စံနဲ့ဆိုရင်ရာရိုက်တာမျိုးထွက်မှာရာရိုက်ဟုတ်လားပါဆိုရရိုက်ဆိုပါရခောက်ပိုင်ဖိုက်ရမှာဟုတ်လားရခောက်ပိုင်နဲ့ပါဠိစာပေဖိုက်တဲ့ခံမှာရပက်လက်ပိုင်းနဲ့မထွက်ရဘူးရရိုက်ကိုဘာတဲ့နားမလဲနော်ရခောက်ပိုင်နဲ့ပြီးပြီးသားသားထွက်ရမြေ အဲ့ဒီရရိတ်တဲ့ပုံစံကိုလက်ရဘဲစာမျက်နှာမှာပြလို့ကြားတာနော်ဆဲ့ညမာသင်တို့စက်ကြဘူးဆက်က္ခာငါဆက်က္ခာဝါလေသုအဲ့ဆက်က္ခာနောက်ပါလဲအတ္တရာတွေ့နော်တောဘူးရရိတ်နောက်ကဘာလဲမတ္တရာအဲ့ဒီပုံစံလေးမှတ်လိုက်နောက်တခါ봐လဲဟာထိုပြီးဒီဝါစေပြီးပြီးရရိတ်ပြီးပြီးနောက်ပါလဲရပင်းရပင်းတွေ့ကြရတဲ့ခါလက်ရဘဲစာမျက်နှာမှာကြည့်လိုက်ပဲကြကာရရပင်းနော် नैत्य ะ ता यापि วจากาจี यापि อาลုံดีส่องบုတ်เทมาปาลีผัณีเป็นะမျိုးပါတော့เลณีပါတယ်하โทวาสွေยายใหญ่ยาเปนเนาะအဲ့ဒီဟာညောက်ကတော့အကုလုံအပတ်ကြီးပဲပါမှာဟာโทຫນໍမအတ္တဝါສွေຫນໍမအတ္တยายใหญ่ຫນໍမအတ္တยาเปนຫນໍမအတ္တဒီလေးခုဖတ်ဘုံဖတ်နေကတော့ ရှေ့ရောနောက်ရောနှစ်ဖက်လုံးတာဝန်ကိုယူပါမယ်။နောက်ကတာဝန်ခြေပေါ်စီရင်အပန်းအသက်ယူနေပါဆို။ဥမာရှေ့ကစုခဲ့ပြီးတဲ့ဦးစင်တော့ဖိုက်ခဲ့တဲ့ဟိုမေတ္တာတို့မမင်တာတို့ဆိုတဲ့နေရာမှာအပတ်ကရှေ့လုံးနဲ့ပဲဆိုင်တယ်။နောက်လုံးနဲ့ဗါလဲမဆိုင်ဘူး။အခုဟာထိုးနောက်မှာအသက်။ဝါသွေးနောက်မှာအသက်။ရရဲနောက်မှာအသက်။ရပင်နောက်မှာအသက်။ဒီနောက်ကအသက်ดิရှေ့ကအပန်းနဲ့လည်းဆိုင်တယ်။နောက်အပန်းလည်းလည်းဆိုင်တယ်။နောက်ခုယူပါမယ်။ ကဲအဲ့လိုတကူယူမယ်ဆိုကြည့်အတိုက်ပြေမှာဟာထိုဝါဆိုရရရပင်အခရာစာလုံးပြနေတာတွေ့တော့အခရာမြည်သည်အပတ်တောင်ဝံကိုလေယူရမယ်။မြင်မြင်မူလားအပန်းလေးထွက်ရမယ်ဆိုရရဲ့အာမ့ဆိုတဲ့ပုံကြည့်နော်။အာမ့ဆိုတဲ့မှာအရေနောက်မှာဘာဘာလွတ်ထတာနော်။မဟာထိုပါနော်။မဟာထိုသိကြပြီနော်။မဟာထိုဆိုတော့အဲ့မှာကြည့်မရေဟိုင်းနှစ်ခုရှိတယ်။မကလေ b ekkhara ha ga le b ekkhara ekkhara na long ma ne ha na khu yu tha di dwa chaung a thet ga na long san ma a thet ta pat ba mie kan so di dwa chaung ma di ba le a pat ba yu wa ma she ga a a ne a pat yu me so ne a ma ta sin ba pi ta ma no an da mae e di law ne a pan pya twa bi la so a pan ma pya ba ne au de naw ma ha ekkhara tu ao ma ha shi di dwa chaung tu ne le twei bi de ba le ha lo ma twei ya ba ne ma ဒီမဆူတဲ့အခရာကြီးရှေ့ကအနဲ့တွေ့ရင်အံနောက်ကဟနဲ့တွေ့ရင်မှအဲ့ဒီလိုဟအခရာနဲ့တွေ့တဲ့ဟအခရာအထဲမှာကတ်နေတဲ့ကြီးကိုရှေ့အခရာနဲ့လည်းအပတ်ယူပြီးတော့တွဲပါနောက်ကအခရာနဲ့လည်းတွဲပြီးတော့လောက်ပါအလုတ်ကိစ္စတောင်ဝံပင်တစ်ခုယူရနော်နှစ်ခုယူရတယ်နှစ်ခုယူရတယ်မိမိရဲ့မူလအပန်းလေးထွက်ရမယ်အပတ်တောင်ဝံကိုလည်းယူရမယ်အဲ့ဒီလိုအလုတ်ကိစ္စနှစ်ခုလောက်ရမယ် နေရာသည်ဘယ်နှမျိုးရှိတော့လေးမျိုးရှိတယ်ဟာထို့ရယ်ဝါဆိုရယ်ရာရယ်ရာပင်းရယ်ဒီလိုဆိုရင်အာမဆိုကြည့်အံမာသံယူထားတယ်မာနောက်ကဘာလဲဟာနဲ့တွေ့ပြီးရွတ်ပါကာနဆိုကြည့်ကာကြီးရယ်နာကြီးရယ်ဟာရသုံးလုံးအဲ့ဒီမှာနာကြီးနဲ့ဟဆဲနာတီအတွက်ချက်ဟာရခရာအထက်မှာရှိနေတဲ့နာကြီးကိုကာကြီးနာပါကန်လို့တဲ့ယူပါပြီးမှနာကြီးဟာထုံးလို့ယူပါကာနပြီးသွားရဲ့နောက်တစ်ကတုံမာ တုအခရနောက်မှာမဟာတုရှိတည်ကြောင်းတုံးမှာလောမဖတ်ရဘူးဟုတ်လားဟာအခရတဲ့မှာရှိနေဓမ္မကိုတောင်းဖို့တခြားငမတိုင်းတုံးပြီးမှမဟာတုမအပန်ဘယ်နှခုလဲနှစ်ခုယူပါမှာရှေ့အခရနဲ့တွဲနောက်အခရနဲ့တွဲပြီးမှဒါကပါလက်ပန္နတာအခရနောက်မှာ나ยีဟာတုရှိတည်ကြောင်းပန္နာยีသမ나ยีဟာတုနာပန္နပုတ်ပန္နဒီကြတဲ့ခါကြည် ပုတ်ပန်နာပုအခရာနာမှာဗာဒ္ဒရှေ့အခရာနှလုံးရှိတည်အတွက်ကြောင့်ဒီဘာအခရာကတော့အခုပြောရတဲ့ဟာလေးမဟုတ်ဘာလေးမဟုတ်ရာလေးမဟုတ်ရာပင်လေးမဟုတ်တည်အတွက်ကြောင့်ပုတ်ဆိုရင်သူကပြတ်ထွက်တော့တယ်ဘာဘာပဲเนาะအဲ့ဒီဘာကြာတဲ့နောက်မှာဘာရှိနေတော့နာငယ်ဟာတို့ရှိတည်အတွက်ကြောင့်ဟာအခရာအဲ့ထဲမှာရှိနေတယ်ဟာအခရာရဲ့ထဲမှာရှိနေတယ်နာငယ်ကိုအပတ်ယူရဲ့ဗာဒ္ဒရှေ့နာပံဘံဒါနဲ့မပြီးတိ့ဘူးအမှန်မပြတ်ဘူးအောက်မှာဟာရှိတည်တယ်နာငယ်ဟာတော့နဆိုဘာဖြစ်သွားမှာတော့ပုတ်ပန်န ဒီတော့ပြည့်တလုံးဒီအပ္ပတဝံကိုလေယူနောက်အခရာရဲ့အမူလအခရာပံပါထွက်ပြီးတော့ယူပြီးတော့အလုတ်ကိစ္စနှလုံးယူပြီးတော့ရွဲ့ဆိုရတော့ပါဠိဒီဟာရေဝရေရရရရပိုင်းရအခုကဦးဇင်းတော့ဘာအတွက်ပြီးသွားတော့ဟာအခရာအတွက်ပြီးသွားတယ်အောက်မှာရှင်းနေတယ်ဤပြောက်တော့နဲ့ဟာထိုးနဲ့တွဲသွားမရေနာကြီးရေနာငရေအခရာတို့ဒီအပ္ပတဝံကိုလေယူရတယ်မင်းမီဤမူလပြည့်အတန်လေးထွက်ရတယ် အပတ်နဲ့အပတ်တာဝန်နှစ်မျိုးကိုယူရတယ်။နောက်တစ်ခါပုံစံသွွားလိုက်။ယတွေ့နော်။ဗဲ့ကြ၊ကဲ။အဲ့ဒီတက်ကြဆိုတဲ့နေရာမှာ။ဗဲ့အက္ခရာနှလုံးပါလေ။ကာကြီးနဲ့ရပဲနှစ်ခုလောက်တရယ်။ကာကြီးနဲ့ရပဲနှစ်ခုထဲသက်တည်တိုးကြောင်း။အပတ်ယူရမှာကာကြီး။ဒါမဲ့ဒီကာကြီးသည်တခြားရဲ့အက္ခရာမျိုးမပါဘူးဆိုရင်တော့ ပဲယရလို့ဒီတိုင်းဖိုက်လို့ရမှာပေါ့ယရဧခရာနေရာမှာဥပမာကာကြီးဧခရာနှလုံးရှိပါဆိုပါဆိုကာကြီးဧခရာနှလုံးရှိလို့ရှိရင်ပဲကဒါပဲဖိုက်မှာသူကအပတ်တောင်ဝံတက်တက်ယူရတယ်အခုယရဧခရာ ਨੇ တွေးတာဒီအတွက်ကြောင့်အပတ်တောင်ဝံတစ်ခုတည်းယူတော့မရဘူးနောက်ကယပဲလည်း ਨੇ တွေးပြီးတော့လေအပတ်ထွက်ရမယ်ဒါကြတော့တက်ကမဟုတ်ဘူးသဲကြအဲ့လိုဖြစ်သွားတယ်ပဲဆိုတာကာကသက်ပဲနောက်ကယပဲလည်းတစ်ခုတည်းအပတ်ယူပြီးနေအပတ်ပြတ်သွားတယ်လားမပြတ်ဘူးသူအလုံးကို봐လဲကာကြီးဧခရာကိုနောက်ကယပဲလည်း ਨੇ တွေးပြီးတော့ထွက်တယ် အဲ <im> e e e well. ့ဒါကြားတဲ့ခါမှာယပဲလနဲ့တွဲလာတဲ့ရှေ့ကအဲ့ဒီအက္ခရာကို봐လောက်ပါမှာတော့အလုတ်ကိစ္စတောင်းဝံနှစ်ခုအနေနဲ့ယူပြီးတော့အ딴ထွက်ပြေးပါ။ဒါကြောင့်ပဲ့ရလို့မဖတ်ရတဘူး။ဘာဖြစ်သွားမှာတော့။တက်ကြ။ဟောဒီဖက်ကြားတဲ့ခါမှာဝါကြတူချူတာ။မင်္ဂလာဝက်ကြဝါရေရှာကာသဝက်ဒီမှာကာရပြဲကြဝါကြ။ဟွနောက်တစ်ခါဗလာ นิดตะยาလုံးမဖတ်ရဘူးဒီမှာကြတဲ့ကတန်နဲ့ရဆန်နဲ့တာကိုအပတ်ထောင်လိုက်ဘာလဲနိုင်ပြီမှာတကအဲ့ဒီတာသိနောက်မရပဲလည်းနဲ့တွဲသွားသည်အတွက်ကြောင့်ဥအပတ်မကုန်သေးဘူးရပဲလည်းနဲ့တကတွဲပြီးတော့မလိုထွက်ရမှာတော့နိုင်တရားဒီတိုင်းပဲသွားပါပဲဒီပါဠိစာပေထဲမှာအဲ့ဒါပြီးသွားရအောင်နောက်တခါရယေတံနဲ့ရယေတံနဲ့အတ္တရနော်နောက်ဘာလဲအတ္တရအဲ့ဒီထဲမှာကြည့်မတ္တရမှာမနောက်မှာတောင်းအပ်ဘူးရဲ့ရောက်အောင်ရဲ့နှခုရှိတယ် တော်မူသည်အထက်ကနေဒီအတွက်ကြောင့်သူကအပိုင်နေနဲ့မတတ်သတ်မတ်လို့ထွက်ရသလိုအဲ့ဒီမှာအပန်မပြတ်နိုင်အောင်အဲ့ဒီတသည်နောက်မှာရာဂေါအခရာနဲ့တွဲစားသည်အတွက်ကြောင့်သူနယ်လေးတွဲပြီးတော့ပါလေတရာဒီတိုင်းထွက်ဟောမတ်ရာဆိုပြီးသူတို့မြင်ရလို့အပန်မပြတ်ဘူးမတ်ဆိုတာကတော့မာအတွက်အပိုင်ပြလိုက်တယ်မတ်ရာဆိုရင်အပန်ပြတ်သွားမှာအပန်မပြတ်ရဘူးအဲ့ဒီတကိုရှေ့မှာအပန်တန်နေလဲယူနောက်ကပါလေအခရာနဲ့လေးတွဲပြီးတော့ဘယ်လိုတမှတော့မတရာဟုတ်လား သမန္တဆက်ကပါလေသူအတ္တရာဟုတ်လားအရာကဲဆိုင်သူဒိဝဒါလုံးတော့ဖားလို့မရဘူးအတ္တရာကဲဆိုင်သူဒိဝဒါခဲအဲ့ဒါရာကောက်ဆိုင်ပြီးပြီးနောက်တစ်ခုသွားပါလေဝါဆွေးဝါဆွေးတွေပါလေကာကြီးရောင်းဘူးရေးချင်သွားအဲ့ဒီနေရာကြီးသာမန်တခြားအဲ့ကရာနဲ့တွေ့မယ်ဆိုလို့ရှိရင်တောင်းအဘူနှလုံးစီးရင်ပါလေကတ္တာဒါမျိုးဖားရပါဘူး အပအတန်နဲ့ပြီးသွားမြင်အခုကတော့ဝဆေအတန်နဲ့တွဲလာတဲ့တပတ်ဖြစ်ဒီအတွက်ကြောင်းအပတ်ဖြစ်ဒီတရားကာယီတာမကတ်ဒီလောင်းနဲ့တအခရာမမကုန်သေးဘူးနောက်မှဗာနဲ့တွဲထားတော့ဝအခရာနဲ့တွဲထားသည်တွင်းညအဲ့ဒီတကိုဝနဲ့တွဲပြီးတော့ခါအတန်ထွက်လายဘယ်လိုဖြစ်သွားမှာတော့ကတ်တွာကတ်တွာလို့ဖတ်လို့မရဘူးကတ်တွာလည်းမဖတ်ရဘူးကတ်ဝါလို့လည်းမဖတ်ရဘူးကတ်တွာလည်းမဟုတ်ဘူးကတ်ဝါလည်းမဟုတ်ဘူးဘယ်လိုသာဖတ်မှာတော့ကတ်တွာอืมအဲ့လိုပဲမရလည်းမဟုတ်ဘူးမ ခါလေဘောမတ္တရာတာမျိုးတွေပုံနော်အထက်ကပါလဲနောက်တခါပါလဲပတ်တွာပါရဲတောင်းဘူဝါဆူရေရှာအဲ့ဒီမှာလည်းနှလုံးသားဆိုင်အက္ခရာဖြစ်တည်တဲ့ကြောင့်ပတ္တပပတောင်းဘူအတ္တမကုန်သေးဘူဝါအက္ခရာနဲ့တွဲပြီးတော့ပါလဲတဝါပတ္တဝါဒီလိုဖြစ်သွားတာဝတ်တွာဝါတွာလို့လည်းဖတ်ဘူးဝတ်ဝါလို့လည်းဖတ်လို့ပြရအောင်လည်းပြမှာနော်ဝတ်တွာဒီတိုင်း ဒါကြောင့်ဤပြောက်တော်နဲ့ဝါဆဲနဲ့တွဲတော်တိုက်အက္ခရာတော်တိအပန့်နဲ့အပန့်နှစ်မျိုးကိုယူထားသည်ဟာတော်တိဟာရပန်တိယယရဲတိရောက်ဝါဆွေတိဝါရခရာကြီးကိုယ်စလီမျိုးအသည်ဒီမှာအဲပြာဠိဖန်ကြီးကတော့နှစ်မျက်နှာနဲ့အကုန်လုံးပြီးပြီနော်ဒါပေမဲ့လက်ကျန်ရမှာကတော့ကိုယ့်ဟာကိုလက်ကျန်ကိုယ်တော်ပါဠိတို့တအုပ်၆ထားသုံးပါပထမပါဠိတို့ထားမဖတ်တတ်ဘူးဆိုတာရှိကိုမရှိသေးဘူးရှိကိုမရှိစရာဘူးကိုယ့်ဟာကိုရောက်တဲ့အခါမှာဖတ်ကြည့်နားမလဲဘူးဆိုလာမယ် တားပဲပြန်ကြက်ခိုင်းပါပဲဦးစင်ကဟုတ်လားအဲတော့ပါဠိတွေလူတွေကကြောက်နေကြတယ်ဦးစင်ကသင်ကြိုတဲ့ပထမပါဠိစာပင်နဲ့ပို့ရှာမယ်ဆိုပြီးတော့လုပ်တယ်ဟာပါဠိစာပင်ဆိုတိုးတိုးကြောက်ကြတယ်ဆိုရင်မကြောက်ပါနဲ့ပါဠိစာပင်လွေတဲ့နေ့ဦးစင်တို့ဖတ်တယ်လေဝင်ကွန်မျိုးသင်တို့ပို့ကောင်းပါပေါမြန်မာစာဖတ်တတ်တဲ့ပုံကူတိုင်းဒီပါဠိတော်အောက်ရတရားကျိုးဘေစာဝေဆွတ်တော့ဆွတ်တော့ဖတ်တတ်ဖို့အတွက်ဆောင်းပုတ်လင်က၅ခုလောက်ကျေပွန်စာကျက်မှတ်နားလည်အောင်သဘောပေါက်ထားလို့ရှိရမဖတ်တတ်တာရှိကောမရှိဘူး အလေးအကျင့်ပါပဲ။ကဲအဲ့ဒါပြီးစေ။ဟုတ်ပဲရသွားမယ်။ပြီလာ။နမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနော။ပဏာမဝန္ဒနာယတနာသုံးပါးရှိကိုချင်းကိုယ်အာလုံကြီးတူ။အဘိဓမ္မာ။ဘိဓမ္မာ။သေတနာကိုထုပ်ပေါ်ဟောကြ။ရတ်စွာပြတော်၎င်း။မလေတံပိုလေတံ သင်္ချိုကြံမှာရှင်နုရုဒ္ဓမတိဟောတာတဲ့သာမန်ဗုဒ္ဓမတူလံပပ္ပာဓမ္မကရုဒ္ဓမဣဝါရိယဘာသိတံအပိတမတပင်္ဂဟံဆိုတဲ့သကလုံးကိုအများနာလေသဘောပေါသောအ내 мян မှာပြန်စွထားလိုက်တာ။ဟောမှာကတော့နိုင်တရရေပြန်တာကအဋ္ဌိကမရှင်းဘူး။မရှင်းတော့ဥစံတို့ကဒီနေရာမှာအဋ္ဌိပြန်အောင်ပြောလိုက်တာ။ဟုတ်လားဒီနေရာမှာမိမိသင်ကြရမယ့်ပါတာရကအပိတမပါတာရဖြစ်တည်တွေ့ကြအပိတမဒေသနာကိုထုတ်ပေါ်ကြံရဆွာပြားကိုလေ ကြည့် गो ပါยีပါဠိလိုနမောဗိဓမ္မတိတက္ကတာဘောပြီးမှအဲ့ဒီမြတ်စွာဘုရားဟောခဲ့တဲ့မေလတံဖိုလေတံနိဗ္ဗာန်ပရိယဆိုတဲ့ဗါလဲစေတံတော့တရားတော်လူတွေကတရားရဏတရားရဏပြောတယ်တရားရဏအမျိုးအစားဘယ်နှမျိုးရှိတော့7မျိုးမေလပါဖိုလေပါနိဗ္ဗာန်ပရိယအဲ့ဒါကိုဘာလို့ခေါ်ရော7ပါပရိယဆိုတဲ့စကားလုံးကပရိယတခုတည်းမဟုတ်ပိဋကသုံးပုံဓမ္မဂါန7တွန့်လေးတော်ကောင်ပါတယ်အဲ့ဒါတွေအလုံးကိုဘာလို့ခေါ်ရောတရားရဏ ပြီးမှပင်္ဂါနဲ့ပတ်သက်လာပြီဆိုရင်မေဂထန်၄ရောင်ဖလထန်၄ရောင်စုစုပေါင်းအရိယသင်္ခါ၈ရောင်အဲ့ဒီပုဂ္ဂိုလ်ကတော့ပရမိထာအရိယသင်္ခါလို့ခေါ်တယ်မြတ်မောက်ခိုင်းဦးဇင်းတို့အများဆုံးတွေ့နေရတာကသမုဒ္ဒိနွေဝင်ဖြေသင်္ခါ၈သိရသမုဒ္ဒိနွေဝင်ဆိုတာကတော့အရိယပင်္ဂါတို့နဲ့ကျင့်ကြံကြုပ်အားထုတ်ရမယ့်ပဋိခါဖို့မျိုးစံအကောင်လုံးတန်းတူနေတယ်တော်တော်သူတော့လို့အားသွွားကုန်ခါရဟတာမဟုတ်သေးဘူး မေညာပြေကိလေသာတ no, ွေကိုမပေပန်းနေသေးသူလည်းပဲအသွင်လေးတူတဲ့ကျင့်ရပြီစီမင်းစိက္ကံဥပရေလေးတူသည့်အတွက်ဒီပုဂ္ဂိုလ်လေးကိုလည်းပင်္ဂါလို့သမုတ်ထားတာအဲ့ဒီတန်္ဃာကိုဘာလို့ခေါ်တော့သမုတ်တည်တန်္ဃာလို့ခေါ်တယ်။ဒါကြောင့်မြို့တော်မြတ်စွာဘုရားတန်တနာထင်းမှာမေကဋ္ဌာပုဂ္ဂိုလ်၄ယဖလာနာပုဂ္ဂိုလ်၄ယလို့ဆိုတဲ့အရိယပင်္ဂါတို့ညတ်တဲ့သမုတ်တည်နေဝင်ခြေသင်္ဃာရှေ့သူညတ်တို့ကိုပါရဏာလို့သုံးတော့ပင်္ဂါယရဏာအဲ့ဒီဖရာတ္တယတန်္ဃာယရဏာ၃ဘက်ကိုဒါရှိကိုတယ် ရသာဖရာဟောကြားပညာတရားတော်များသည်အချင်းအဖြစ်လာပြီဓမ္မဝိနည်းနှစ်မျိုးပြောခဲ့ပြီနော်ဓမ္မဆိုတာသုတ်ရအဘိဓမ္မာဝိနည်းကတော့ဝိနည်းပိဋကပြီးပြီအဲ့ဒီနေ့မှာရဟန်းတော်များအတွက်ပြညာခဲ့သည်ဝိနည်းပိဋကမှာဝိနည်းဖြစ်ပြီးတော့သုတ်တန်နဲ့အဘိဓမ္မာတရားအလုံးကဓမ္မဖြစ်သည်ဒါရှင်းနေချက်ပါသွားပြီသူတို့အထူးရေးဇာမလို့တော့ဘူးပြီးမှဓမ္မနဲ့အဘိဓမ္မာဆိုတဲ့ပုဂ္ဂိုလ်ဓမ္မပါမန်တရားအဘိဓမ္မာ ပါလွန်သူဒရားဓမ္မကိုနှစ်ပိုင်းခွဲလိုက်တယ်ဓမ္မအပါမတရားအဘိဓမ္မပါလွန်သူဒရားကြည့်ပေရာကတာမန်လဲပေရာကသူခဲတရားလဲဆိုတာကိုကိုယ်ကပြပြသိရအောင်တတဝာများနဲ့ပဲ့လျော်ယုံလိုအပ်တလို့သာတာမန်ဟောချအာသောပဋ္ဌံပြေကြတရားတို့များကိုဓမ္မဟုခေါ်သည်ဆိုရတာကပုဂ္ဂိုလ်စရိုက်အာလျော်ဆိုတာ မြတ်စွာဘုရားကဒီပုဂ္ဂိုလ်ကဒါနနဲ့ဝါဒနာပါဒါနာကြောင့်ဟောလိုက်တယ်။သီလနဲ့ပို့ဝါဒနာပါသီလကြောင့်ဟောတယ်เนาะ။ဘာဝနာဘာဝနာနဲ့ပဲပြည့်တဲ့ခန္ဓာ၅ပါးသခန္ဓာ၅ပါးစသည်ဖြင့်ပတ္တဝရတို့ရဲ့အိဇာတယအာလိယစွာလိုက်ပြီးတော့ဟောထားတာ။ပုဂ္ဂလဇာတယအာလိယစွာဟောထားတဲ့ဒေသနာတွေအလုံးကိုသုတ်တံပြီကလို့ခေါ်တယ်။အဲ့ဒါကိုသာမဏဒါမလို့ဒီလိုသတ်မှတ်ရတယ်။ပြီးမှတကပုဂ္ဂိုလ်အကျဲ့အလိုမလိုက်ပြီးနဲ့ပုဂ္ဂလဒိဋ္ဌာန်မပက်။ဓမ္မဒိဋ္ဌာန်ဤဖြင့်ဒီမှလေးပဲသတိထား ဥဇေရောနိုင်ငံမှာပြောတာပုက္ကလဒိဋ္ဌံဓမ္မဒိဋ္ဌံလို့ပြောနေကြမဟုတ်ဘူးလရခါမှာရေးရပါတယ်ပါဠိဥမှန်မှပြောပုက္ကလဒိဋ္ဌံဓမ္မဒိဋ္ဌံပုက္ကလအတိဋ္ဌာနဓမ္မအတိဋ္ဌာနပုက္ကလအတိဋ္ဌာနဆိုတာကပုဂ္ဂိုလ်ရဲ့အကျိတ်အလိုမလိုက်ပြင်အဲအလိုလိုက်ပြီးတော့ဟောကြတာကိုပုက္ကလဒိဋ္ဌံဓမ္မဒိဋ္ဌံဆိုတာကပုဂ္ဂိုလ်အကျိတ်ကိုအလိုမလိုက်ပြင်တယ်ဓမ္မသဘောဟောတာ ဟုတ်ကြရတာကပ like ါလဲဓမ္မ <|so|> ာတိတ်ဌာနဒေသနာလိုခိုးတယ်ပုက္ကလတိတ်ဌာမဟုတ်ဘူးဗါတော့ပုက္ကလတိတ်ဌာဓမ္မာတိတ်ဌာမဟုတ်ဘူးဓမ္မာတိတ်ဌာငါးပါးသီလမှာလေအဒိန္နာဒါနာမဟုတ်ဘူးဗါတော့အဒိန္နာဒါနာအဲ့ဒါလေးပဲအရေးကြီးနေတယ်နော်သီလခံယူတုန်းကပဲအတိတ်ပြည်မမှန်ရင်မဟုတ်ဘူးပါရိသဗေထေမှာကရိယာတလုံးရဲ့ရှိမှာအဆိုတော့ရေရှာဧခရာတစ်ခုလာပြီးဖြစ်ဆိုရင်အတိတ်ပြည်ကပြောင်းပြန်ဖြစ်သွားပြီလူတွေသိတာကဒါနာဆိုရင် ပေတာဒါနရခြင်းမှာအာထိပြီးတော့အာရဏဆိုဘာဖြစ်သွားမှာလာယူတာပေတာနဲ့ယူတာပြောင်းပြန်ပြီးယူတာကကိုယ့်ဖက်ကိုဆွေးတာပေတာကသူများဖက်ကိုပေးတာဒါမဲ့ဒါနဆိုရင်ပေတာအာရဏဆိုရင်ယူတာကိစ္စတိပြောတယ်ဆိုအာဂိစတိဆိုဘာဖြစ်သွားမှာလာတယ်တော့ အဲ့ကရာတလုံးပါဠိရှင်ကြောင့်ကြိယာတလုံးရှေ့မှာအတ္တပ္ပယဘာဖြစ်သွားမှာလဲ။ကြောင်းမြံဖြစ်တော့တယ်။အဲ့တော့အဒိန္နာအာရဏလို့ယူပါလား။အဒိန္နာဒါနာလို့ယူပါလား။အဒိန္နာအာရဏလို့ယူမှရမှာ။ဒါကိုအတ္တပ္ပေကပါဠိပတ်တာမှာမန္တောအဒိန္နာဒါနာဝိရမဏီလို့မဖတ်ပြင်နဲ့။အဒိန္နာဒါနာလို့ဖတ်တယ်အတ္တပ္ပေလို့ဖြစ်သွားတာ။အဒိန္နာပင်ရှင်းမပေးတော့သူတော်ဘာဥစ္စာကိုဒါနာ ပေးတယ်အတ္တပိယတယ်မဟုတ်ဘူးအာရိဏပိုင်းရှံမှပေးတဲ့ဥစ္စာကိုအာရဏခေါ်ယူတာဒါပဲအဲ့ဒါကိုအတ္တပိယမသိတဲ့ပုဂ္ဂိုလ်တွေကအာရိဏဒါနာဆိုတော့ဒိဋ္ဌိကြီးကပြောင်းပြန်ဖြစ်နေတယ်အဲ့ဒါ၅ဘာတိလာယူတာကစားပြီးတော့အာရိဏဒါနာမဟုတ်ဘူးအာရိဏဒါနာပုဂ္ဂလာဒိဋ္ဌာမဟုတ်ဘူးပုဂ္ဂလာဒိဋ္ဌာဓမ္မဒိဋ္ဌာမဟုတ်ဘူးဓမ္မဒိဋ္ဌာ gain ဒီလိုပဲဘုဒ္ဓတာရ်တင်သွင်းရမှာအပိဓိမတည့်တည့်မပါဘူးနဲ့လူတိုင်းတွေလက်တွေအုံချဆိုတဲ့ညမှာတကယ်အပေါင်းလုံးတွေဝါဟာရတွေကမှားနေကြတာ ကဲဒီဟာတော့ပြည်အောင်လောက်လိုက်မယ်ဒီတော့တတဝာမြားနဲ့ပဲ့လျော်ယုံတို့အပ်တော့တာပါမှန်ဟောကြားအပ်သောပဋ္ဌံပိဋကတရားတော်မြတ်ကိုဓမ္မလို့ခေါ်တယ်။ပုဂ္ဂိုလ်အကြိုက်အလိုမလိုက်ပြင်နဲ့ပုဂ္ဂလဒိဋ္ဌာန်မဖဲ့ပြင်နဲ့ဓမ္မဒိဋ္ဌာန်ဤဖြင့်ပြည့်ပြည့်စုံစုံပါလွန်ထုကိဇာဟောကြားအပ်တဲ့တရားတော်ကိုအပိဓမ္မလို့ခေါ်တယ်။ gain စေတနာကြီးခွဲပြီနော်ဘုန်းကြီးတို့ဒီထက်အရှင်းလွန်ကဲလို့မရတော့ဘူးဆိုတော့ပရမဘာဝ ဒီဒုတိယပိုင်းအချိန်ပေါ့နော်ဒီလောက်နဲ့ပဲနေကုန်ရှောက်ရအောင်